ဟောပြောရမှာပဋိပက္ခဖြစ်အောင်လှုံ့ဆော်ချက်တွေပါဝင်တယ်လို့ဆိုကအမျိုးသားဆိုင်ဆရာမောင်သွေးချုံကိုအလုံးနဲ့ထောင်တန်းနှစ်နှစ်ချမှတ်ခဲ့တယ်လို့သိရပါဗျ။အမှုနဲ့ပတ်သက်ပြီး3လကြာကြားနာမှုအပြီးမှာအော်တိုဘာလ10ရက်နေ့ကမင်းကင်းမြို့နယ်တရားရုံးမှာပုံမှန်905ဂါငယ်နဲ့အမိန့်ချမှတ်ခဲ့တာဖြစ်ပြီးချမှတ်ခံခဲ့ရတဲ့အမိန့်နဲ့ပတ်သက်ပြီးအယူခံဝင်မဝင်ကိုရှေ့နေနဲ့တိုင်ပင်သွားမယ်လို့ဆိုင်ဆရာမောင်သွေးချုံကပြောပါဗျ။ဘာမှအထူးမပြောချင်တော့ပါဘူး။ဒါဟုတ်ကဲ့ဒီမူဒီစီခင်မာဒီလိုကိစ္စမျိုးရှိတဲ့မရှိတဲ့လို့လားဆိုတာဒီသားဟောပြောခွင့်ဒီစိတ်သုံးနေပြီလို့ပဲပြောချင်ပါတယ်။ဟုတ်ကဲ့အခုလိုအမေချမှတ်မှုကပြင်းထန်နေလို့ဆိုင်းဆရာမောင်သွေးချုံဘက်ကလိုက်ပါဆောင်ရွက်တဲ့တရားလွတ်တော်ရှင်နေဦးရေးပိုင်ကပြောပါရယ်။ရှင်နေရဲ့အမြင်ကတော့ဒီဟောပြောတဲ့နေရာကဒီတရားပွဲမှာဘုရားရောင်ဟောပြောတာပေါ့။ဒီစကလုံးလေးတစ်ခုတည်းနဲ့ထောင်နှန်းနဲ့ပြီးတော့သိညာနှောင်းအကြည့်ပါတယ်။ပြည်တံပြီးတော့သိညာပါတယ်။ဒါကြောင့်လဲဆိုတော့နိုင်ငံကြီးဟောပြောဝယ်တယ်မဟုတ်ဘူးပါတီစီယုံဝယ်တယ်မဟုတ်ဘူးမင်းကြီးမြို့နယ်ကြောက်တန်းကြီးရွာမှာပြုလုပ်တဲ့ MRTV 4စီကတော့ဥက္ကစနောဘာသာရဲ့ငွေရမြေကျေးဇူးဆက်ပွဲအခမ်းအနားမှာဆိုင်းဆရာမောင်သွေးချုံကအမျိုးဘာသာသာသနာကာကွယ်စောင့်ရှောက်ကြပါစို့ဆိုတဲ့ခေါင်းစဉ်နဲ့ဟောပြောခဲ့တာဖြစ်ပြီးအဲ့ဒီဟောပြောချက်တွေမှာပဋိပက္ခဖြစ်အောင်လှုံ့ဆော်ချက်တွေပါဝင်တယ်လို့ဆိုပြီးမင်းကြီးမြို့နယ်စီမံခန့်ခွဲရေးကော်မတီကိုစားဦးနိုင်နိုင်စောကတရားစွဲဆိုခဲ့တာဖြစ်တယ်လို့သိရပါဗျ။ဆိုင်းဆရာမောင်သွေးချုံဟာအစိုးရကတရားမဝင်အသိအဖြစ်ကြီးညာပြီးဖျက်သိမ်းလိုက်တဲ့အမျိုးဘာသာသာသနာစောင့်ရှောက်ရေးမဘာသာအဖွဲ့မှဦးဆောင်အပိုင်းမှာပါဝင်ခဲ့ပြီးမဘာသာကထုတ်ဝေတဲ့မဂ္ဂဇင်းချန်နယ်တွေမှာအက်ဒီတာချုပ်အဖြစ်လုပ်ကိုင်ခဲ့သူဖြစ်တယ်လို့သိရပါဗျ။မဘာသာကိုဖျက်သိမ်းပြီးနောက်မှာ၎င်းကိုယ်တိုင်ပါတီဥက္ကဋ္ဌအဖြစ်ဖွဲ့စည်းတည်ထောင်တဲ့မျိုးချစ်ညီညွတ်ရေးပါတီကိုနိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ရမှာရွေးကောက်ပွဲကော်မရှင်ကလက်မခံဘဲပယ်ချခဲ့တယ်လို့သိရပါဗျ။